knayetebo bulobe matene mene sonda hele chiri yimpulai molone bayare me yishidale jingwene tata cha jao yene wangu taya yimulone atata sampo namamye shuitunde jingwene me sana koyene nyonyembo sonya tuizi wangu tuki samme amme me hanga boye kongi me momae donya ma nga twangwe la me nge me bedu ma sa cho mya nai mu kai ma zo boye cho so me me nga ko lo ya ha le me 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 hanga boye su la pe sai dai kai me menga yong chi chen me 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 am a jong lem chen nai mu nyaw lin song na bwa te pe men de na yong chi ya ha le men de be trying na ye at the Thank you.
내가 내 이름은 나를 속으로 자르고
mingla nile ke ma khnya mingla ai khan bo khan da ji lo taw lu phya phya lai lai le le chwa yo a bi chi mi an ba do na pe do kun ni shi lu yin bin paw lu che di mingla phya phya ne pi so lo mu ja ba se chang i niya ma ni bi pa de ma u so ka ro wa pi lu kon sat da khnya di ni di mi ma tek ko de 1383 khu ne taw da sa le ခရစ်နှစ်2022ဖေဖော်ဝါရီလ22ရက်စနေနေ့နေ့တွင်ဖြစ်ပါတယ်ဗျာအခုလိုကောင်းမြတ်တဲ့မင်္ဂလာအချိန်ကသမျှမှာမင်္ဂလာသတို့သာမောင်ဦးစောသိနေမင်္ဂလာသတို့ကဒီတော်တဲ့အင်းကြီးဆန်တို့ရဲ့မင်္ဂလာကိုရေးစတင်ခြင်းပါဆောင်ပါယံမင်္ဂလာချင်းခါနာဤသို့ရောက်ရှိပြီဖြစ်ပါတော့ကြောင့်မင်္ဂလာသတို့သားလည်းသတို့တပည့်တို့ဒီနေ့ပေတော်ယေရှုရှင်မင်္ဂလာပေးပါဗျာမင်္ဂလာအချိန်ပြောင်းချိန်ပြီးတော့
ပေးမယ်ကပြပါတယ်ခင်ဗျာမဟန်ဒီရီနီကမင်္ဂလာလက်နှစ်လျှောက်ပါမင်္ဂလာပန်းများဖြန့်ခင်းပြီးတော့မဝင်းလေမောင်ကမင်္ဂလာပန်းလက်နဲ့တစုကံများကဲဆောင်ကနေပြတော်မင်္ဂလာချမ်းရမြောင်းရဲ့အတွေ့အကြုံဒီမင်္ဂလာဖမ်းပါမယ်ပေးကြပါတယ်ခင်ဗျာနိုင်ငံကျော်ဆိုတော့ဒီမှာနေမိတော့ဒီတော်ဝန်ဆန်ရတော်တဲ့တင်ပြတဲ့မင်္ဂလာဒေဒီတာဖွင့်မင်္ဂလာကာရိုဒီဖြစ်ဒီကျွေးကမင်္ဂလာဒေ
Be here now.
nya aku so yin mingala thoro ta ne mingala thoro thini ne pe do mingala chan ya nya ne pe do jesus shin mingala mi ba nya ee mingala khan ma twe ma shi de mingala niya mo ti ti ma jwa yo a pe chi mi a ba do gon ti ye shi lu yin me a paung lu ye shi ma ma tin de lo ba song ni so a phin yaw shi ba nya tu ba do ja mingala thoro ta ne thoro thini ne pe do mingala chan yan lo ga အနန္တောနိဒာငါပြာနေမိမိတို့ရဲ့အကြီးမြတ်တော်မူကြပါသောဂုဏဝတိအဖြစ်၎င်းဝေယဝတိအဖြစ်၎င်းကြောရောက်အာပိချင်းနှင့်အပေါင်းတို့ရည်မင်းပေါင်းတို့ကိုလက်အုပ်ချီမွေ၍မင်္ဂလာကာရဝပြုကြပြီးဘုံဂရိပါမှာစုံကြီးစွာထိုင်နေကြပါမည်။ အောင်စီတုတ္တပါမင်္ဂလံတုတ္တပါမင်္ဂလံကောင်းမြတ်သောအိဋ္ဌာ ပုံပုံသောအချက်တည်မင်္ဂလာပေါင်းလို့ဒီစေရွတ်အောင်မြင်သည့်ဖြစ်တော်မူကြပါစေတည်းဒီကိုကြီးမှာနတ်မင်းကြီးများတို့ဒီလေကျင်စာဥစဉ်မောင်နှံများဖြစ်ကြပါသောမင်္ဂလာသရုတ်သာသရုတ်တမီမောင်နှံဆုံးတို့ကိုယောဂဟူသည်မြူမြတ်သည့်မရှိသောအဖြစ်၎င်းကာယစိတ်တာဒုက္ခရင်ကြီးစီစဉ်ဖွမျိုးပြီးဘုံကျက်သည့်ဒုစီသောအဖြစ်၎င်းအနုရထံကျူဒီခုမင်္ဂလာအချိန်ခါမှစ၍တပုံဆောင်းလျှောက်ပြီးတော်မူကြပါစေ ကျွေးအာပီချီမင်းအပေါ်တော့ဒီရှိအေဒရိုမန်ခင်ဗျာဒီကနေ့ထွေးတဲ့ဆိုတဲ့ကြီးမှာကျင်းပါပါတော့မင်္ဂလာဝေကြီးကတော့ရန်ကုန်မြို့တာမင်မြို့နယ်မြစ်တာညွန့်ရက်ွယ်တီရီလန်အမှတ် 1968ခုနှစ်အခမ်းအနှစ်ရနှစ်ဝင်းကြီးဒေါ်လာလာဝေဌာနဝန်ကြီးအမှတ်နှစ်စက်မှုဝန်ကြီးဌာနတွင်တမိကြီးတည်တူတာဒေါက်တာအင်းကြီးဆန်းအမ်ဘီဘီအက်စ်ကျန်ကုန်အမ်အမ်ဒီအက်စ်ဦးကြီးမြောက်ကလာပါဆေးဦးကြီးတို့ရဲ့မင်္ဂလာအခမ်းပွဲအခမ်းအနားကြီးပဲဖြစ်ပါခင်ဗျာကြော်ရောက်အားပေးကြည့်မြင်အပ်ပါတော့ဂုံတည်ရှိအဲ့တော်များခင်ဗျာမင်္ဂလာသူတို့သားနှင့်မင်္ဂလာသူတို့တမိတို့ပါဆ
sin chin ba chin mya phit par de khamya a chwa yo a pe chin mya a paw do gung di shi ae de lo mya ti shi do mu ywa bi phit de atai mingla thuru ta nin thuru tami lo so yin gung di shi lu chi ami pha na paw lo ma wi thwa tan sin la ka ja ba do pinya pi wo la le yin ne ti cha ta la yanana tami la yanana ta gung yanana tami gung yanana mya phit ja de apin a pho ne ka thae tan la le li do shwe la jet ti mingla paw ne kha nyaw pi so la ba bi နေနဲ့လာရွှေနေမြဘုံပမာလက်ဖက်အညီတွေ့တင့်တယ်လာပါပြီခင်ဗျာဒီကနေ့မင်္ဂလာပွဲကြီးမှာတိတိကျကျတဲ့တန်ဒီအလောင်းပြည့်စုံဖို့မျိုးတိုးတက်စေဖို့အတွက်မင်္ဂလာသူတို့တားနေသူတို့တမီးတို့ကိုမင်္ဂလာအောင်စပယ်ပန်းခွန်များမင်္ဂလာအောင်လက်ထက်လက်စွပ်ရတနာများဖြင့်ဆင်မြန်းတည်တည်တင့်ချီးမြှင့်ပေးအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်မှာမင်္ဂလာပန်းကလတ်နဲ့လက်စွပ်ကလတ်ကန်ဆောင်ပေးမယ့်သ
ဒီနေ့ မင်္ဂလာပါရှင်မှာ ပထမဦးဆုံး သရုပ်သားနဲ့သရုပ်သမီးတို့ မင်္ဂလာအောင်စပယ်ပန်းခွင့်များဖြင့် ဆင်မြန်းကြည့်မြင်ရင် အစီအစဉ်ဖြစ်ပါတယ် မင်္ဂလာပန်းခွင့်များကြည့်မြင်ပြကြမယ့် ပုဂ္ဂိုလ်ရှင်များကတော့ ပမ္မောက္ခချုပ် ဒေါက်တာ ဦးဝင်းမြတ်၏ စေတက်ကတော်မကွေး ဇနီးပမ္မောက္ခဌာနမှု ဒေါက်တာ မြတ်တိသာ အာဖွားမီရဲ့ပညာဌာန မြောက်ကလပ်ပါဆေးဝန်ကြီးဖြစ်ပါတယ် ခင်ဗျာတို့ပါသောကြောင့် မင်္ဂလာသရုပ်သားနဲ့သရုပ်သမီးတို့အတွက် မင်္ဂလာအောင်စပယ်ပန်းခွင့်များ ဆင်မြန်းသည်ဖြင့် ကြည့်မြင်ပေးနေပါရယ် ပမ္မောက္ခချုပ် ဒေါက်တာ ဦးဝင်းမြတ်၏ စနီးပမ္မောက္ခဌာနကိုဒေါက်တာမြတ်စီရာကိုမင်္ဂလာဆင်မြင့်မှုတို့ကြောက်အောင်လေကျောင်းကာရဝတရားဒီဝါဒတရားရှိတာပြီးယုတိလေးမြတ်စွာဖြစ်ပေါ်ပါတယ်ညာမင်္ဂလာသရုပ်သားနဲ့သရုပ်သမီးတို့အတွက်မင်္ဂလာအောင်စပယ်ပန်းခွင့်များဆင်မြန်းသည်ဖြင့်ကြည်မြင်ကြပါတယ်ညာမင်္ဂလာအောင်ဩဝါထွန်းမနာတဲ့ကုတ္တံများကြီးမြင့်နိုင်မယံယုတိလေးစွာစွာပန်းချပါတယ်ညာ လိုက်လဲဆိုတာကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာအောင်စပယ်ပန်းခွင့်များချီးမြှင့်ပေးပါတော့ပမ္မောက္ခချုပ်ဒေါက်တာဦးဝင်းမြတ်အင်းနဲ့ဇနီးပမ္မောက္ခဌာနမှုဒေါက်တာမြတ်တိသာတို့အထူးပဲလိုက်လဲဆိုတာကျေးဇူးတင်ပါတယ်ခင်ဗျာဒီကုတ္တဝဆက်လက်ပြီးမင်္ဂလာသရုပ်သားနဲ့သရုပ်သမီးတို့အတွက်မင်္ဂလာအောင်လက်ထပ်လက်ဆွေများဆင်မြန်းကြည့်မြင်ပေးပါတယ်ခင်ဗျာမင်္ဂလာအောင်လက်ထပ်လက်ဆွ
ရင်အကြံပေးဖို့တက်မတော်စစ်တပ်ဖွဲ့စနေဒေါက်တာညိုတန်းမှုဖြစ်ပါခင်ဗျာသူ့ပါတော့ကြောင့်မင်္ဂလာသူတို့တောင်းတဲ့သူတို့တမီတို့အတွက်မင်္ဂလာအောင်လက်ထက်လက်စွန်များစင်မြန်းတိတိတင်ချီးမြှင့်နေပါခင်ဗျာဘာမောက်ကဘုံကြီးကျော်နေဘုံကြီးကတော့ဒေါက်တာညိုတန်းမှုဘုံမင်္ဂလာစင်းမြို့တို့ကြောက်ပါမယ်ကျောင်းရှင်တွေနေမြတ်စွာကာရဝမြို့ပြေးကြပါခင်ဗျာ မင်္ဂလာသူတို့တောင်းတဲ့သူတို့တမီးတို့အတွက်မင်္ဂလာအောင်လက်ထက်လက်စွန်များစင်မြန်းကြည့်နေကြပါခင်ဗျာမင်္ဂလာအောင်ဩဘာတွင်လာတဲ့ကုသဏ္ဍချင်းမြင့်တယ်မှာရယ်ယူဒီလီဇာစွာတန်ကြပါခင်ဗျာမင်္ဂလာအောင်လက်ထက်လက်စွန်များချင်းမြင့်ပြီပါတော့ဘာမောက်ကဘုံကြီးကျော်နေဘုံကြီးတို့ကြောက်တဲ့တော်ညီတန်းတို့သူပဲတိုက်နေစွာကြည့်လို့ကြပါခင်ဗျာမင်္ဂလာသူတို့တာသူတို့ဒီမောင်နဲ့ဆိုလို့ဒီအရင်နေ့
အပိနဲ့မပွဲမပြတတော်ရဆက်ဆက်ပြီးပြန်ကြပါ့ရွှေစင်ကြပြဒီတော်တကယ်လို့မကွဲမကွာညီညွတ်ကြပါ့ဒီဝင်းသစ္စာပန်းစန်းသစ္စာပါတဲ့သစ္စာကိုကဲ့သို့တွေ့မတွေ့မှုချာဖြစ်ကြပါစေလို့ဒီအိဋ္ဌမင်္ဂလာအလိုရှိရမြန်လို့ပဲတော့အာယုသက်ရှိဒုက္ခချမ်းသာဝနအစဉ်ပညာထင်ရှားစွမ်းမကလည်းဘလခွန်အားကျိုးပြည့်သည်သည်ဒီဤထင်ပေါ်တကူကျော်သောကောင်းမြတ်သောအိဋ္ဌမင်္ဂလာအရာရာဟုတနည်းတို့သည်ထာမြအကုန်လုံးပြည့်စုံတော်မူကြပါစေကုန်သတည်းကိုစုမုံမထနာပြုပေးအပ်ပါဗျာမင်္ဂလာဝဲကြီးကိုကြွားရောက်အားပေးခြင်းမင်းအပ်ပါတော့လူချင်းမင်းပေါင်းလို့ဒီလေကိုစစ်မပြချမ်းမရွှင်လန်းချမ်းမြေတော်မူကြပါစေရန်လက်ပဲတော်မူပါများနဲ့မင်္ဂလာတို့သားနဲ့တို့သမီးတွေကိုစားမေတ္တာပို့တာဆုတောင်းမထနာပြုပေးအပ်ပါဗျာကြွားရောက်အားပေးခြင်းမင်းအပ်ပါတော့ကုန်တည်ရှိအဲ့ကတော့ဗျာဒီကနေ့ကျွေးလေးဆိုတဲ့ကြီးမှာခြင်းပါတယ်မင်္ဂလာဝဲကြီးကတော့အနန္တဝန္ဒငါးပါးဘုံတော်ကျေးဇူးတော်နဲ့တမာဒီဝနမင်းများရဲ့ဆောင်းရှောက်မှုကိုခံယူရရှိပြီးချမ်းမြေတရားဆွေမျိုးများတာနဲ့ကလျာဏမေများတို့ကချီးမြှင့်ကြွရောက်မြစ်တော်အနန္တကြောင့်ဒီကနေ့မင်္ဂလာဝဲကြီးကတော့အောင်ပိတ္တိတော်ကကောင်းစွာသောအောင်မြင်ခြင်းတို့ရောက်ရှိကြပါသည်တို့ပါတော့ကြောင့်မင်္ဂလာဝဲကြီးထမြောက်အောင်မြင်ကြောင်းထိမှန်နေတယ်ကြွရောက်အားပေးခြင်းနဲ့အပေါ်တို့လူကြီးမင်းပေါ်တို့ကကောင်းကျိုးပါထွန်းမနာမင်္ဂလာရွှေလက်ကိုတများထက်စင်ခြင်းနဲ့နိုင်ပါရန်ယူသည်လေးစားစွာပန်ကြပါတယ်ဗျာလူလိုက်လေတော့ကျေးဇူးတင်ပါတယ်ညာအခုဒီမှာဆက်လက်ပြီးမင်္ဂလာတရားတော်ရနှစ်ဖက်သောမိဘများနဲ့မင်္ဂလာတို့တိုင်းနဲ့တို့သူမျိုးကိုကိုစားကျေးဇူးတင်ပါတယ်မင်္ဂလာဝေကြီးဟူကြွားရောက်ခြင်းနဲ့တော့တို့သားတို့သူမျိုးတို့အတွက်မင်္ဂလာအောင်စေတန်းကုန်များခြင်းနဲ့တော့အမောင်းထားကြတော့တို့သူမျိုးတို့စိတ်တဲ့ကိုသတိပေါ့ပေါ့ကတော့တော့ညာတယ်တော့ဖော်ပြီးရဲ့ဒီကနော်ရောက်လာတော့ဆေးရတယ်မင်္ဂလာအောင်တဲ့ဆရာချင်းမြင်ရတော့ဘောပေါကအမှုကြီးကျော်နေငြိအကြံပေးဖို့ကိုတက်မတော်စေတပ်ပါနဲ့ဘုံမကြီးကတော့တောက်တော်မျိုးတန်းမှာပါတော့မင်္ဂလာဝဲကြီးကိုကြွားရောက်အားပေးခြင်းနဲ့ပါတော့နှစ်ဖက်သောဘုံဒီရှိဌာနဆရာအကြီးအကဲများနဲ့ဇနီးများနှစ်ဖက်သောဘုံဒီရှိတဲ့ကျော်များဘုံဒီရှိဆွေမျိုးမိတ်ဆက်များအားလုံးကိုအထူးလိုက်လို့ဆောင်ကျေးဇူးတင်ရှိပါတော့ဘုရားဦးဆောင်ပြောကြပါတော့ဗျာအဲ့တော့မင်္ဂလာအထောက်အထားတင်ပြဆိုကြည့်မိပြီပါတော့နိုင်ငံတော်ဆိုတော့ဒီမှာနေဂီတာမူစန်းရဒေါက်တာသိန်းနေတန်ဒီဂီတာဖွင့်တဲ့တော့နိုင်ငံတော်ဒေသရှင်များမင်္ဂလာပန်းများဖြင့်တင်ပြတဲ့ဗန်ခံဒီလေးနဲ့ဗန်ဂလန်နဲ့ဆုကလတ်ကျန်ဆောင်ပြီးတော့တော့ဝင်လေမင်္ဂလာဒရုသာအရင်ဒရုသမီးအရင်များဆောင်ပြီးပါတော့ဘောင်းအောင်နိုင်ငံဘောင်းတင်ထွန်းကိုဗန်အင်းတဲ့ကိုလည်းဗန်နေတဲ့ပါပါတော့ဒရုသမီးမိခဲ့စရင်လင်းလင်းတော်ဘူးမင်္ဂလာဝတ်စုံချုပ်လို့ပြီပါတော့တော်နေတယ်ခွေမင်္ဂလာပန်းသာပန်းသာပြည့်စုံပြီးစောင့်ဆောင်ပွဲများကျင်းပနေကြတယ်ပါတော့ကျွေးလေးဆိုတဲ့မှာတာဝန်ရှိပုဂ္ဂိုလ်များနဲ့ပြင်ပါဗျာဗီဒီယိုဓာတ်ပုံဇာတ်ပုံလိုပွင့်တဲ့ကွာကျေးဇူးတင်တဲ့တော့ပုဂ္ဂိုလ်များအဖက်ဖက်မှာဝိုင်းဝန်းကူညီသိကြကြပါများအားလုံးအထူးပဲနိုင်တဲ့ဆိုတာကျေးဇူးတင်ရှိပါကြောင်းနှစ်ဖက်သောမိဘများနဲ့မင်္ဂလာတို့သားနဲ့တို့သူမျိုးရဲ့ကိုစားပြောကြပါတယ်ဗျာအခုမင်္ဂလာတို့သားမောင်ဦးစောသိမ့်နဲ့မင်္ဂလာတို့သမီးဒေါက်တာအင်းကြီးဆန်တို့ရဲ့တောင်လာမဲ့မင်္ဂလာညီတော်ရေးတျှောက်ရာသက်ပံတက်တဲ့ဆုံးပေါ့ပေါ့နိုင်ကြပါစေကြောင်းစိတ်ချမ်းသာခြင်းကိုဤကျမ်းပါခြင်းတို့ဖြင့်ပြည့်စုံပြည့်ဝကြပါစေကြောင်းလောကီလောကုတ်တရားတရားတို့အကျိုးစီးပွားကိုရှာရှိခံစားဆန်းစားနိုင်ကြပါစေကြောင်းချစ်တဲ့တရားဟန်စင်ကတန်ရပါစေကြောင်းဆုမောကောင်းနေမင်္ဂလာတို့သောင်းတဲ့တို့သမီးနှစ်ဖက်မိဘများတည်ခင်ပါတော့မုံမြတ်သောစားတော့ခံရမှုစသည်တို့ခင်မင်းရင်းကြီးစွာမြေရှက်စွာဖြင့်လုံးစွာပုံပေါ်ကြပါများဒီတော်မူဆန်းတဲ့ဒေါက်တာသိမ့်မြင့်တန်တိဂီတာပေါ်ရဲ့မင်္ဂလာပြည့်တဲ့နာမည်ကိုလည်းဆက်လက်ပြီးနားတော်တာဆင်တော်ကြပါဗျာညီချင်းတို့ဗျာThank you.
Let's go.
Oh, 집중 yeah.
Thank you.
Yo ya lo gané.